ခင်လေးစားအပါတော့မိဘပြည်သူညီကိုမောင်တော်များအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင် FJ Entertainment သတင်းတွေကိုတင်ဆက်ပေးနေတဲ့ Entertainment News အစီအစဉ်ကနေအောင်လာရဲ့တစ်ထွက်ရှိလာမဲ့ TCD Event အကြောင်းကိုမိတ်ဆက်ပေးကြပါတယ်အောင်လာကအခုမှတော့သူ့ရဲ့ပြည်လဲလေးကမြစ်ဖြားလို့အမည်ပေးထားတဲ့ Event နဲ့ပတ်သက်ပြီးတော့စာနယ်ဇင်းရှင်းလင်းပွဲကိုစာကူရာကြားပေါ်မှာကျင်းပပြုလုပ်နေပါတယ်ဒါကြောင့်မို့ဒီကိမှာတော့ကျွန်တော် Sky နဲ့ Update ဖွဲ့သားများကအောင်လာရဲ့ပြည်လဲလေးကမြစ်ဖြားလို့အမည်ပေးထားတဲ့ TCD မိတ်ဆက်ပွဲနဲ့ပတ်သက်ပြီးမိဘပြည်သူများသိရှိစေဖို့အတွက်ရိုက်ကူးတင်ဆက်ပေးသွားပါမယ်ရှင်မိဘပြည်သူများရှင်အောင်လာရဲ့ပင်လယ်ရဲကမြေများဒေစီရီမိတ်ဆက်ပွဲမှာတော့ CMB မှာကိုစိုတူအောင်ကအောင်လာအတွက်မတ်တရားစကားများပြောကြားပေးခဲ့ပါရဲ့ရှင်အောင်လာရဲ့ဒီကပင်လယ်ရဲကဆန်တဲ့ရှင်တွေကိုကြွားရောက်ပြီးတဲ့ဆန်တဲ့မှာပြန်ဆက်တော့ရတယ်မိဘများအားလုံးကိုဆက်လက်ပြီးတော့အောင်လာမှလည်းအခုထွက်ရှိတဲ့အခွေနဲ့ပတ်သက်ပြီးမိတ်ဆက်စကားများပြောကြားပေးခဲ့ပါတယ်။ဂျာနယ်စာရက်တာပေါ်ဟိုမီဒီယာပေါ်မှာအဆင့်ပြည့်တဲ့ပြောကြားပေးနေရတဲ့အတွက်လည်းကျွန်တော်သူ့ဆက်ကျေးဇူးတင်ပါတယ်။အခုဒီခွေလေးကတော့ကျွန်တော်တို့ကြိုးစားနေတာ3နှစ်ကျော်3နှစ်ကျော်မှရှိသွားပါပြီ။ဒီခွေလေးကကျွန်တော်တို့အရင်နဲ့အားဆိုင်နေတာပါပဲ။ဟန်တူးလည်းမှလည်းအစိုးရအောင်လာအတွက်အမှတ်တရစကားများပြောကြားပေးခဲ့ပါတယ်ရှင်။ရေးရေးကွန်မန့်လည်းပြောကြပါမယ်။အောင်လာနဲ့ကျွန်တော်နဲ့ကကျွန်တော်အိမ်မှာအဲဒီချိန်လုံးဘယ်တော့တောင်တွေးပြလဲဆိုရင်ကျွန်တော်အိမ်ကြီးသားချင်းပြောကျွန်တော်အိမ်ကိုအောင်လာအိမ်လို့ခေါ်ပါတယ်။ဘယ်တော့ကကျွန်တော်အိမ်ရှိမှလူလူများဖက်သွားလို့ခင်အောင်အဲဒီလိုအောင်လာအိမ်ကတော့ဘာမှမဟုတ်ဘူးလေကြားပေါ့ဘော Reason Take Guitar အဖွဲ့ဝင်တအိုးကလည်းပင်လယ်ရဲကမြင်များနဲ့ပတ်သက်ပြီးပြောကြားပေးခဲ့ပါတယ်။တော့ဒီပင်လယ်ရဲကမြင်များကိုဒီနေ့ဒီပါတော့ဒီပါတော့တော့တော်တော်လေးခမကွေနဲ့တော့ guest ဖြစ်ပါတယ်။အဲခုလို20နှစ်နေကိုအများဆုံးလုပ်လို့လည်းဒါအောင်လာidea magazine မှာတာဝန်ရှိသူတအုပ်ကလည်းအောင်လာအတွက်မူဒီတာစကားများကိုပြောကြားပေးခဲ့ပါတယ်ရှင်။အောင်လာဖေထုတ်နေလွန်ခဲ့တဲ့၄နှစ်လောက်ပဲကမာရီကနဲ့ရန်အောင်နေခဲ့တယ်ရန်ပေါက်တယ်။သူပြောတဲ့ပေါက်တာမဟုတ်ဘူး။သူ့ရဲ့ reason ဖွင့်ရပါ best of friend ရပါတယ်အဲဒီနောက်မှာတော့တက်ရောက်အားပေးခဲ့ကြတဲ့အမှုပညာမောင်နှမများကအောင်လာနဲ့အတူတူအမှတ်တရတပ်ပုံများရိုက်ကအခမ်းအနားကိုအောင်မြင်စွာပြီးဆုံးခဲ့ပါတယ်ရှင်။မိဘပြည်သူများရှင်အောင်လာရဲ့ပင်လယ်ရဲကမြင်များဆိုတဲ့ TCD မှာတော့တရှင်အပုပ်ပေါင်း73မောက်ပါဝင်ပြီးအေဘီလာ29ရက်နေ့မှာစတင်ဖြန့်ရှိမယ်လို့လည်းသိခဲ့ရပါတယ်ရှင်။တေးဆရာတွေကကိုကြားပေါ့ရဲ့အဲကိုဂျပန်ရဲ့ပြီးတော့ကျွန်တော်ရောတခွေလုံးမိဘတော့ကြိုက်ကြမယ်လို့တော့ထင်ပါပဲ။ဘာလို့အကျန်းကြိုက်တဲ့လူလဲအကျန်းပေါ့နော်။အနေအနေကြိုက်လဲလူလဲအနေပေါ့။ညှော်လင့်ထားဆိုတော့ကျွန်တော်တို့ကတော့စူးစမ်းမှုအတိုင်းအတာလေးတစ်ခုပါပဲ။ဟိုကျွန်တော်ဒီခွေကိုစိတ်ကိုတကယ်ကိုနှစ်ပြီးတော့လှုပ်ထားကြတယ်တပံလုံးပေါ့နော်ဟိုအချိန်လဲယူပြီးတော့လှုပ်ထားရတဲ့အကြောင်းမို့ကျွန်တော်ဒီခွေလေးကပို့ပြီးတော့အားဆိုင်ထုတ်တာပါလေဟုတ်ကွာချာချက်ကအရင်ခွေကတော့ဟိုကျွန်တော်တို့ဘန်အနေနဲ့အသစ်ဆိုတော့လေဟုတ်စူးစားရတာ fresh ဖြစ်တာဒီခွေကတော့တာဝန်ယူမှုဘိုင်းမှာပါလာပြီအဲအရင်ခွေထက်ပို့ပြီးလှုပ်နိုင်မှုတာဝန်ယူတယောက်တယောက်လိုတိုင်းမင်းလေးလောက်ရပါဘောနော်အဲ့ဒီခွေလေးကနည်းနည်းပို့ပြီးထူးကြပါပါဟုတ်လောလောဆယ် promotion တော့မရှိသေးဘူးဗျာ DVD ကလောလောဆယ်နှစ်ပုဒ်တော့ရိုက်ပြီးသားကြီးဗျာလက်တလောကကျွန်တော်တို့အခုတကြံတချင်းဆိုဖို့ပဲရှိပါတော့တယ်တကြံကိုကျွန်တော်တို့မန်ကလေး high class မှာရှိပါမယ်အဆိုင်ရနဲ့အတူတူရှိပါတယ်ကျွန်တော်တို့လာကဲလို့ရပါတယ်လို့အာနှစ်သက်မှာကျွန်တော်တို့ဒီနိုင်ငံအသက်မှာဗောနော်အကောင်စိတ်တဲ့အသက်လူအသက်အားလုံးအသက်အသက်တွေနဲ့သွားနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ပြီးတော့တကြံမှာလည်းအေးဟိုပါဟိုတတိနဲ့ရေကစားကြပါလို့ဘာလို့လဲဆိုရာသီဥတုကလည်းပူတယ်လေရေကလည်းအပူတယ်အမတောက်ကြမယ်ဆိုလို့ရှိရင်အဲ့ဟိုအန္တရာယ်များလို့ပါနော်အဲတတိလေးနဲ့ကဲကြပါလို့ဟုတ်ကဲ့ပါကျွန်တော်ကလည်း Sky နဲ့ update ကိုကျေးဇူးတင်ပါတယ်ကျွန်တော်ဖွင့်နေမယ် reason လို့ခေါ်ပါတယ်တချင်းနေလုတ်တွဲလုတ်ဖြစ်တယ်သူနဲ့သူပထမအခွေတည်းကလုတ်ဖြစ်ပြီးတော့ဟိုနာမည်အပြင်ထွက်လာတာနည်းတယ်ပေါ့နော်ပြီးခဲ့ခွေပြီးခဲ့တဲ့ခွေတော့နှစ်ပုတ်ကျွန်တော်လက်ရနည်းနည်းလေးပါသွားတယ်အခုဒီတစ်ခါကျတော့ဒီတစ်ပုတ်ပေါ့ဒီတစ်ပုတ်ကိုကျွန်တော်အတန်မှဝင်ဆိုတဲ့သဘောပါအဲ့လိုမျိုးဒီဟိုအခုမှနည်းနည်းလေးထွက်လာလို့ဟိုအထူးစမ်းလို့မျိုးဖြစ်နေအမှန်တော့ကျွန်တော်လှုပ်ထားတယ်ပုံနေတာအိမ်မှာပြေးပါတယ်ကျွန်တော်ပြေးလို့လဲအဲ့လိုအတူတူလှုပ်ရအောင်သူတို့ကခွေထွက်လာဖို့ပဲလိုတယ်ဘာမှပြောစရာမလိုခွေမထွက်တာပဲတကူပဲကျွန်တော်အရင်တော့တွန်းရတယ်ပေါ့နော်မထွက်သေးလားမထွက်သေးဒါပေမဲ့သူကအလုပ်လုပ်ပါတယ်အခုတကယ်သူပြောထားတဲ့အချိန်သူရအောင်ထွက်တယ်ပေါ့နော်ဟုတ်မိုက်ပါတယ်အဲတကြံနည်းနည်းကြေကွဲနေဒီနေ့ကျွန်တော်သမီးနဲ့ကျွန်တော်မနေရလို့မန္တလေးသွားရမယ်ကျွန်တော်သမီးရန်ကုန်မှာဂျန်ခဲ့မယ်ဆိုတော့အဲနည်းနည်းမသိဘူးရန်ကုန်မှာနေကြတယ်ဒါပေမဲ့မန္တလေးမှာလည်းစိုးရမှာဆိုတော့ပွဲဟိုရှိုးလည်းရှိရယ်ဆိုတော့
မင်္ဂလာမှာရှိမယ်ကျွန်တော်ဟုတ်ကဲ့အားလုံးနှစ်သစ်မှာပျော်ရွှင်စရာကောင်းတဲ့ live လေးတွေပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်မိဘပြည်သူများရှင်အခုရိုက်ကူးတင်ဆက်ပေးခဲ့ရတာ online ရဲ့ပင်လယ်ထဲကမြင်များလို့အမည်ပေးထားတဲ့ DCD မိတ်ဆက်ပွဲပဲဖြစ်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုခဲ့ရတော့မိဘပြည်သူများလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့မိဘပြည်သူများအားလုံးကျေးဇူးပါပါစေလို့ဆန္ဒပြုလိုက်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်